够夜啦，你都够马的，你要够夜啦，你都够马的。ဘလို့ idea လဲဆိုတော့လေဒီလို idea ပဲဒီတိုင်းပဲကျွန်တော်သားဘာမဟုတ်ဘူးဒီတိုင်းလေးပဲရိုးလေးတွေးပြီးတော့အဲ့မှာမိကောင်းလားဆိုတော့မေးတဲ့သချင်းတွေကိုကျွန်တော်စုပြီးတော့ပြန်ပြီးတော့ funny လုပ်လိုက်တာပါပြန်ပြီးတော့သူတို့အတိုင်းပြန်ဝက်ပြန်ဆိုပြီးတော့လုပ်လိုက်တာပရိသတ်တွေနဲ့အချိန်နဲ့အချိန်ကာလကလည်းထတ်တူကြပြီးတော့ပျော်ရှင်သွားကြတယ်နဲ့တူပါတယ်တကယ်ကိုအားပေးချမ်းသာတယ်အကုန်လုံးလည်းတကယ်ကိုပျော်ပြီးတော့ရည်ကြရတဲ့ကျွန်တော်ကိုယ်တိုင်လည်းပြန် age feedback တွေကိုပြန်ချရတဲ့အရန်ဝမ်းသာပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့အရန်ကျေးဇူးတင်ပါတယ်ဗီဒီယိုလေးတွေကတော့လာဖို့ရှိတယ်ခင်ဗျဒါပေမဲ့ကျွန်တော်ကအမြဲတမ်းမလုပ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကလာပါမယ်အချိန်တန်လို့အချိန်တစ်ခုဟိုဟာဖြစ်လို့ရှိရင်ပြန်လာပါမယ်လို့အဲ့လိုဟာသားဗီဒီယိုလေးအလင်းသိရင်တော့တင်သွားပါပါကျွန်တော်ကဟာသားကားတွေလည်းရိုက်နေတော့ဟာသားကာရက်တာတွေလည်းရိုက်နေတော့အဲ့ဘက်မှာလည်းတစ်ခါကျရင်အလုပ်ပေးအချိန်ပေးရတယ်တော်ကြာဟိုဘက်ရောက်ဒီဘက်ရောက်ဖြစ်မှလို့အဲ့တုန်းကလည်းအဲ့ကာလမှာလည်းကျွန်တော်ဒီတိုင်းပဲရိုက်ပြီးတော့ idea ရရနေဩငါရိုက်ပြီးတော့တင်လိုက်မယ်ဆိုပြီးတင်လိုက်တာကနေအဲ့လိုဖြစ်သွားတာပါဟုတ်ကဲ့နေရောကောင်းရဲ့လားနေလို့ကောင်းပါတယ်နေနေကောင်းရဲ့လားငါနေကောင်းပါရဲ့အချင်းကနေကင်းတစ်ပိုင်းလောက်ပဲယူလိုက်ရတယ်ရှေ့ထွက်နောက်ထွက်နဲ့အိမ်ထဲမှာနေမယ်နောက်ဝေးဝန္ဒနာလောက်ထိထွက်ပြီးတော့အဲ့မှာအဲ့လိုပြီးသွားတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟိုသချင်းလေးတွေအဲ့လိုပေါ့နော်ကျွန်တော်ဝိုင်းလေးသချင်းတို့ဖြူဖြူသချင်းတို့ဆိုရင်ကျွန်တော်ကြိုက်တယ်ကျွန်တော်ကိုယ်တိုင်လည်းနားဟိုကြားဘူးတော့နားထောင်နေရပြတော့အရင်ကနေလွတ်ကောင်းရင်လားဆိုနေလွတ်ကောင်းပါလေဆိုကိုယ့်ဘက်ကိုတွေးထဲမှာလိုင်းစားနေအဲ့နောက်သချင်းနှစ်ပုဒ်ကနေမှာနောက်မှကျွန်တော်ဆက်တူရစုရင်းနေမှာအိုင်ဒီယာရသွားပြီးအဲ့လိုလုပ်ဖြစ်တာပါဟုတ်ကဲ့ငင်းတာခုဆိုလို့ရှိရင်ဟာသားလေးနဲ့လိုက်ဖက်တယ်လို့ပြောတာဟုတ်ကဲ့ဩဟုတ်ကဲ့ဒီဟာဒီလောက်ဟိုရည်ရတဲ့ရုပ်ကြီးရဆိုတော့ဟာသားရုပ်နဲ့တော့လိုက်တာဗောအဲ့တော့လေတို့ရည်ကြတာမဆမ်းပါဘူးကျွန်တော်လည်းအဲ့အတွက်ကိုမတူအောင်အများရန်အကောင်းဆုံးအားပေးတိုင်းနဲ့တန်းအောင်အများရန်စူးစမ်းနေပါတယ်တခုတခုဗောနော်တို့အစ်စ်အစ်စ်လေးတခုခုပေးနိုင်အောင်ဗောနော်ဟုတ်ကဲ့နေလို့မကောင်းရလားကွယ်နေလို့တော့ကောင်းပါတယ်ဟုတ်ကဲ့ဆက်လက်အနုပညာလှူရှားမှုတွေကတော့တောက်လျှောက်ဆိုလို့လုပ်နေပါတယ်ဟိုဟာတခုခုကိုချပြတော့မယ်ဆိုလို့ရှိရင်ကျွန်တော် Facebook မှာအသိပေးပါမယ်ခင်ဗျာကျွန်တော်ရဲ့အနုပညာလှူရှားမှုတွေဘယ်လိုလာအောင်လဲဆိုတာကိုပြောပါမယ်ပြီးတော့ပရိသတ်တွေအားပေးတာတွေနဲ့တန်အောင်ကြိုးကားအမြဲတမ်းစူးစမ်းနေပါတယ်ဒီစကားကိုပဲထပ်ခါတခါပြောပြရသေးအားပေးတာတွေနဲ့တန်အောင်အမြဲတမ်းစူးစမ်းနေပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာကြောက်ချင်ကြပါစေဟာကျေးဇူးပါ